ဒီလိုမျိုးအနေထားပြတာနှစ်ဆန်း၅ရာခိုင်နှုန်းတိကျတွက်လို့ရတယ်။ Over all တော့မပြောနိုင်ဘူး။ကဲကျွန်တော်တို့မိခင်ဖခင်ရဲ့ပတ်သက်ပြီးသွားကြည့်ရအောင်။အဖေရဘေးတဲ့အမေရညာတန်ဆိုရင်မွေးလာမယ့်ကလေးကဘေးတန်ဖြစ်ဖို့ကိုစက်ခွနည်းရာခိုင်နှုန်းတိကြတယ်။အကိဒါအဖေရညာတန်ဖြစ်ပြီးတော့အမေရဘေးတန်ဆိုရင်တော့